တာမယ် accent နေညာလိုက်တာဟဲ့ကလေးတွေက wifi မရလို့လားမသိကင်မရာဖွင့်ညလေတန်တစ်စာဝီမွန်ဘယ်လိုပြောနေရတာပဲရတော့ဟုတ်ရန်ထောင်းကျင်တာအတန်းထွက်မလား Hey ဘာ answer တက်ရမှာလားပြောကြအောင်ကောအော်မင်းရဲ့နေ graph ဆွဲတာ ਨੇ ဒီလေဟာGraph Sweater. 19.4. 19.4, Bibi la, Cosbook. What do you call me at all? They have paid her already. How do you? How do you la? I knew when the rebate be all like that. I don't know. Let me go be it.ဟမ်90 point 3 will be there 91 point 3ပဲတော့ခိုင်းတာအဲ့လိုလားဟုတ်ဟုတ်ရလားလည်းမသိတန်းနဲ့စာငါ့ကိုရှောက်ပြီတော့ဟာဆရာလဲ Writer's book copy လားတော့ခိုင်းလိုက်တယ် Writer's book Writer's book နဲ့ course တော့ခိုင်းလိုက်တာဆို91 point 4ရှင်းပြီးသားလေကော့ကိုတက်ထားတော့လေအဲ့ဒီ wifi ကကြတော့အရှိရာဟာတွေကိုပဲအကုန်လုံးရောကြော်လုပ်ပေးတာအဲ့တော့90.4ဘာပြောနေတာဘာလဲဟဲ့90.4ပါလေတဲ့90.4ကဟုံးဝလုတ်ထားရတော့လေမနေ့ကရှင်းထားပြီလေ password practice ဖို့တက်ထားရမယ်မလားကွက်နေကိုညအဓိကကတော့ three ဖို့ဘာဖြစ်လဲသမီးမနေ့ကရှင်းတာ90.3လေဒီချက် 90.1 နဲ့3နဲ့90.4ကမရှင်းလိုက်ဘူးလားမရှင်းလားမိုင်ပါမိုင်အမရှင်းဘူးလားအဲ့ဒါဆိုလဲရှင်းမယ်ရှင်းမယ်အဲ့ဒါ90.3ရဲ့ practice book ကတော့ homework เนาะ homework ယူထားအခု course book ကို answer တိုက်ပေးမယ် 90.3 ရဲ့ course book ကို answer တိုက်ပေးမယ်ဟဲ့ငါ answer တောင်တိုက်လိုက်ပါလေဟုတ်တယ်တိုက်ပြီးသွားပြီဟုတ်တယ်မလားတိုက်ပြီးသွားပြီလေ number 1က negative correlation 2က no correlation 3က positive correlation 4ကလည်းပေးထားပြီးသား positive correlation 1 point from the others က different from the other point is 6 km in 16 minutes လို့ရေးလိုက်တာပဲဒါပေမဲ့အဲ့လိုနံပါတ် B လို့ question မျိုးอ่ะမမေးဘူးဆိုင်ပွဲမှာ A လို့ question မျိုးပဲမေးမှာ1 2 3လို့ပုံစံမျိုးပေါ့ဟဲ့လား data ပေးထားပြီးတော့ graph ဆွဲခိုင်းတယ်အဲ့ဒါမျိုးပဲမေးမှာเนาะအဲ့တော့ practice book က homework เนาะလက်ပြန်မှာ answer တိုက်မယ်အဲ့တော့ 91.4 ကိုတစ်ချက်ရှင်းမယ်ဒါတော့ဒီ line မကောင်းလားဟုတ်လားညာညစ်တက်တာတော့ပေါ့အဲ့တော့
ठीक है। Page number 184, exam 19.4. The results of a math test taken by classes 9A and 9B are shown below. Around 9A text result, 9B text result, beta question. Beta beta, draw a back-to-back string and leaf diagram to show this data. Around clear string and leaf diagrams, highlighter. Draw highlighter. မေကွန်အဲ့လိုမေးရင်တို့ကအခုသင်တယ်လို့မျိုးဆွဲပေးရမယ်ဘယ်လိုဆွဲမလဲဆိုတော့ class in the class b ကို string and leaf diagram နဲ့ဆွဲမယ်ရဲ့အိမ်မှာတော့က string and leaf diagram ကတစ်ဖက်ပဲပါတယ်အခုဟာ both side အဲ့တော့ both side ပါတယ်ဆိုတော့ 9a အတွက်ကို side တစ်ခုပဲမှာထား right side မှာထားရင်ထား 9b ကို left side မှာထားရင်ထားအားမလို့ရှိရင် 9a ကို right side မှာထားပြီးတော့ 9b ကို left side မှာထားရတယ်။သူ heading တက်ထားတဲ့အောက်မှာသူ့ရဲ့ data ကိုဖြည့်ဖို့ပဲလိုတယ်ကလေးရ။နားလည်တယ်နော်။အဲ့တော့ 9a ကိုဒီဘက်မှာအသေးထားရမယ်။ 9b ကိုဒီဘက်မှာအသေးထားဖတ်เสียလို့။ဟုတ်ပြီနော်။ကို heading တက်ထားတဲ့အောက်မှာသူ့ရဲ့ data ရှိဖို့ပဲလိုတယ်။ရမယ်နော်။အဲ့တော့ဘယ်လိုဆွဲမလဲဆိုတော့ကြီးရအိမ်မှာတော့တင်ပြီးသားကြီးရအိမ်သမားတွေကတော့တည်တယ်ခုမှတက်တက်ကလေးတွေကတည်မှာအဲ့တော့ 9a က smallest value ကဘာလဲ smallest mark ကဘာလဲကြည့်ပြီးပြောကြည့်ရအောင်သတင်းငယ် 9a မှာ smallest value ကဘာလဲ7ဘာလဲတာ4 4 အဲ့တော့4 one digit number ဟုတ်ပြီနော် 9b မှာတော့ဒါကြည့်လိုက်စမ်း7 9b မှာ7 9a မှာက4 9b မှာက7အဲ့တော့ရအိမ်မတက်ခဲ့ရတဲ့ကလေးတွေသိချာနားထောင် one digit number ဆိုရင်အရှိမ0ထည့်ပြီဟုတ်ပြီနော် two digit number ဆိုတာက two digit number က13လို့ပါတော့တယ်မလား13ဆိုရင်အရှိမ1ပါတယ်ဟုတ်ပြီနော်အခုက one digit number ပဲဆိုတဲ့အတွက်ကြောင့်အရှိမ0 0ဆိုတော့ string မှာ0ထည့်ပဲကြားမနော် string မှာ0ထည့်ပြီးတော့ 9a မှာလဲဆိုတော့4နဲ့စတယ် smallest value က4အဲ့တော့ string မှာ4 0ထည့်ပြီးတော့ဒီဘက်မှာ 9a ဘက်မှာပါလဲ4ကိုရေးမယ် space လေးနည်းနည်းချပြီးတော့ second smallest ပါပါလဲဆိုတော့ 5 အဲ့တော့နှစ်ကြိမ်ပါရင်နှစ်ခါရေးမယ်တစ်ကြိမ်နဲ့ပါရင်တစ်ခါပဲရေးမယ်0နဲ့4နဲ့ကတည့်နေရမယ်နော်ငါရေးတာတည့်ရလားမသိဘူးတည့်ဦးထင်တည့်တည့်အောင်ရေးရမယ်ငါရေးတာနည်းနည်းလေးစောင်းတည့်တည့်လေးရေးရမယ်နော်ဒါမှမဟုတ် data တွေကမှားကုန်နေပြီအဲ့တော့0 1 digit မလို့0နဲ့စတယ်4ဟောအောက်ရေးပြန်တော့အောက်ရောက်သွားတယ်လို့มาซีซองเพชรเดี๋ยวไลน์ไม่ก้าวนะตลอดนายนี่ตะตาราเว้ย0เนาะ0พี่ยิง4 smallest ก็4พอพี่4เนี่ยเฉยๆพอ1ไข่ยามเนาะหอบพี่ล่ะพี่แล้วอะกูอ่ะ4อ่ะตะเฉยแม้ไม่รู้4ไปยิงมั้ยพี่แล้วบาแล้วก็5ล่ะแล้วไม่รู้ space โซเนเน่เล็กซ่าไปแล้วดิบักกูยีตัว5နောက်တစ်ခါကြတော့5ပြီးတော့6 7 8 8 6 7
အဲ့လိုရေးမယ် space လေးဆို နည်းနည်း ချာ နော် space နည်းနည်း ချာ ပြီးတော့ ရေးမယ် နောက်တစ်ခါကျတော့ 9b ဒါမှမဟုတ် 9a ကိုပဲ ပြီးအောင် ရေးလဲ ရတယ် နော် 9a မှာက 1 digit number က ဒါ အကုန်ပဲ နောက်တစ်ခါကျတော့ 2 digit number 2 digit number မှာ ဘာလဲ ဆိုတော့ smallest value က 10 တွေ့လား smallest value က 10 ဒါကြောင့်မလို့ ခလဲမှာ 10 ဆိုတဲ့ အတွက်ကြောင့် အရှိက digit က string မှာ ရှိရမယ် နောက်က digit က leaf မှာ ရှိရမယ် ဟုတ်ပြီ နော် 10 10 ပြီးတော့ ဘာ တွေ့ လဲ ဆိုတော့ 14 က 2 ခါ ဒါကြောင့်မလို့ 4 ရဲ့ အောက်မှာ 0 ရှိရမယ် နော် ညီညာညာ ရေး နော် 14 2 ခါမလို့ ဒီလို 4 လေးက 2 ခါ 15 2 ခါမလို့ space လေးထားပြီးတော့ 5 လေးက 2 ခါ အဲ့ digit တွေကအကုန်တက်တက်လေးရေးရမယ် 1 နဲ့ဒါနဲ့တက်တက်ဖြစ်ရမယ် 4 နဲ့အောက်နဲ့တက်တက်ဖြစ်ရမယ်နော်အခု 9 8အတွက်ပဲအရင်ရေးမယ်နော်အဲ့တော့ခါကြတော့ 1 နဲ့စတဲ့ဟာပြီးသွားပြီ 2 နဲ့စမှာ 2 နဲ့စတဲ့ digit အဲ့2နဲ့စမှာဘာလဲစလဲဆိုတော့ 2 3 2 5 2 6က 3 က2 3 2 5 2 6က 3 က ඒ ဒီလိုရေးမှာရမယ်နော်ဒါ 9a ကိုရေးနေတာနော် 2 နဲ့ကဒါအကုန်ပဲဒါကိုယ့်ဟာကိုယ်တော့ checking လိုက် 2 ပြီးရင်ဘာလဲဆိုတော့ 3 နဲ့စ3 3 3 4က 2 က 3 9 3နဲ့စမယ်ဆိုတော့တော့ 3 ကိုရေးမယ် 3 4ဟုတ်ပါဘူး3 33 3 3 4ကနှစ်ခါပြီးတော့3 9အဲရင်းနှီးကဒီလိုလေးအဆင်ပြေလားအမေနော်ကလေးတည်ကဲ 9 ရေးပြီးသားရင် 9b ကိုကြည့်မယ် 9b ရဲ့ data တွေကိုကြည့် 9b မှာ 1 digit ကဘာလဲဆိုတော့ 7 နဲ့အငယ်ဆုံးအဲ့ဆိုတော့0 7ခုဘက်နဲ့ဒီဘက်ကလည်းညီအောင်ရေးနော် straight line ပြအောင်ရေးအဲ့ဒါ8က2ခါမဲ့လို့8 8 9ကဲဒီလိုရေးမယ်နောက်တစ်ခါကျတော့12 13 14 17 18 2ခါ9 12 13 14 17 18 ကနှစ်ခါပြီးရင် 19 ဒါရေးနေနောက်တစ်ခါကျတော့1နဲ့စပြီးတော့2နဲ့စ2 0 1 3ချိန်ပြီးတော့5နောက်တစ်ခါ3နဲ့စတာ3 2က3 2ကနှစ်ခါ3 3ကနှစ်ခါဒီလိုရေးမယ်အရင်ညို့နားလဲလားနားမလဲတဲ့ဟာရှိလားသင်မပြီးလားရလားသင်ပြီးလားအသိညိဟုတ်ပါတယ်အကယ်၍များกว่าအကယ်၍များ question မှာက data ပေးထားတဲ့ data က number 3လို့ဟာမျိုးကြည့်လိုက် number 3ကိုလမ်းကြည့်လိုက်စမ်း number 3မှာ141လို့ပါတယ် 3 digit number တွေပေးထားတယ်တွေ့လား3 digit number တွေပေးထားလို့ရှိရင်တို့က string မှာကအချက်က2 digit ကိုရေးဟုတ်လားเนาะ1နဲ့စတဲ့အတွက်ကြောင့် 10 ဒီမှာဆိုရင် number 3မှာဆိုလို့ရှိရင် website A ကအငယ်ဆုံး value ကဘယ်လောက်လဲဆိုတော့ 130 လို့ပဲ130ဆိုရင်တို့ကဘာမှလဲဆိုတော့ခလေးက string မှာ13ကိုရေးမယ်ပြီးရင် website A ဆိုလို့ရှိရင်130ဆို130ဆိုတဲ့တော့0ကဒီမှာနောက်ဆုံး digit တစ်ခုပဲ leaf မှာရေးမယ် string မှာ2 digit ရေးမယ်နားလဲရနော်ဒါနားလဲလားအကယ်၍များအခုပြောတာကိုသိချာနားတာအကယ်၍များပေးထားတဲ့ question မှာ 15.1 လို့ 13.7 လို့ဒီလိုမျိုးပေးတယ်ဆိုလို့ရှိရင်တို့ကဘယ်လိုရေးရမလဲဆိုတော့ခလဲမှာ13ရေးမယ် 7 ကို point ကိုထည့်မထည့်တော့ဘူး 7 ကိုဒီဘက်ပေးမှာရေးဒါရေးနီးနော်တေချာနားထောင်တော့ငါရှင်းနေတဲ့ဟာနားမထောင်ရင်တော့ရမှာမဟုတ်ဘူးအဲ့တော့အကဲ 13.7 ဆိုရင်တို့ကဘာဖြစ်လဲ13ကိုခလဲမှာရေးပြီးတော့အငယ်ဆုံး value က 13.7 ဆိုရင် 13 က string မှာရေးပြီးတော့ leaf မှာ7ရေးမယ်ရမယ်နော်
ဲ့တော့အခုဘာတင်မလဲဆိုတော့ဒါကရေးနည်းနော်အခုဘာတင်မလဲဆိုတော့ဒီ diagram ဆွဲပြီးသွားရင်တို့ကဘာရေးရမလဲဆိုတော့ကြီးရေးရတယ်ကြီးဒီအရင်ရေးကြီးတယ်ကြီးမပါရင်အမှတ်မပေးဘူးနော်ကိုရေးထားတဲ့ကြီးကိုရေးပေးရမယ်ဘယ်လိုရေးပေးမလဲဆိုတော့ဒီပုံစံမှာဆိုလို့ရှိရင်မှဆိုရင် for stroke ဒီနေရာလေးကိုယူမယ်ခေါဒီနေရာလေးကိုယူပြီးရေးမှာ for stroke 0 for 9a for 9a အတွက် key ကဘယ်လိုလဲဆိုတော့ for stroke 0 means အဓိပ္ပာယ်ကဘာလဲဆိုတော့ 0 for marks ဒါက marks ေမလို့0 for marks လို့ပုံရရမလားဒေါ်လာဆိုဒေါ်လာပေါ့စင်တီမီတာဆိုစင်တီမီတာပေါ့သူ question ထဲမှာပါထားတယ် unit ကိုထည့်ရေးရရေးနည်းက 9a အတွက်ကထားတော့ဒီဟာကိုယူတာနော် cos tau 0နော်အဲဒီ for 9b ကြတော့ဒီဟာကဘယ်လိုယူမလဲဆိုတော့ for 9b ကြတော့ဒီဘက်ကိုယူမယ်အဲ့ဒါငါ color ပြောင်းလိုက် 9b ရဲ့ color ကို 9b အတွက်ကိုယူမယ်နော်အခုက 9b ဆိုလို့ရှိရင် 9b ဘက်ကိုယူမယ်ဒါကိုယူမှာတို့อ่ะအဲ့ဒါကိုယူမှာအဲ့တော့ဘယ်လိုရေးမလဲဆိုတော့ 9b အတွက်ကြတော့0 stroke 7ဆိုဖြစ်သွားတယ်သူ့ရဲ့အဓိပ္ပာယ်ကဘာလဲဆိုတော့0 7မှာအဲ့လိုရေးပြရသူလည်းအဲ့မှာစောင်းမှာပေးထားတယ်ဒါကိုနားလည်အောင်ရှင်းနေတာသေချာတော့နားထောင်နော် senior leave ကပါဟုတ်ပါမှာနော် senior leave ကပါဟုတ်ပါမှာအရေးကြီးတယ်အဲ့တော့ဒါဆိုလို့ရှိရင်သူကဘယ်လိုရေးလဲဆိုတော့0 7 5ဒီဒီကီးကပါအောင်ပါမယ်နော်ကီးမပါရင်အမှတ်မရအောင်နော်နားလေလားလုံးဝမမေ့နဲ့ decimal နဲ့တွေ့တဲ့ပုံစံဆိုလို့ရှိရင် decimal နဲ့ရေးရဒီမှာရေးထားတဲ့အတိုင်းပဲ decimal နဲ့ထည့်ရေးရတယ်မလားရမလားရမလားမရဘူးလားရလားပြောကြဟဲ့ဟဲ့ထားရှင်းဖို့လိုလားနားလဲလားညင်ရတော့ဘယ်သူမှမောင်းမလို့ဒီဒီရလားလို့ရပါတယ်ချင်ဤအဲ့လိုလေးလှုပ်ဆမှာအမြန်လုပ်ပြီလေတဲ့လူတွေကလေတကယ်ပဲငါတတ်ချင်တယ်အဲ့တော့ key ရဒါဒါက A answer ကိုဖြည့်နေ example ရဲ့ a ကိုဖြည့်နေတာတို့อ่ะเนาะ example ရဲ့ a ကဒီလိုဖြည့်ပေးရမယ်အခု b ကိုဖြည့်တော့မယ် b ကဘာမေးထားလဲဆိုတော့ for both sets of text result work out mode median range mean ဟာ mode ကမီဒီယံ range ကမီအဲ့ဒါကြောင့်မလို့ 9a 9b ရှိတဲ့အတွက်ကြောင့် mode က 9a အတွက်ရှားမယ် 9b အတွက်ရှားမယ် mode ဆိုလို့ရှိရင်လည်းနှစ်ခုပေးရမယ်ကဲ mode ကိုအရင်ရှားမယ် mode for 9a 9a ရဲ့ mode ကဘာလဲဆိုတော့ mode ဆိုတာကဘာလဲ most frequency most frequency ဆိုတော့ချူခင်ငင်ပြောကြည့် 9a မှာ most frequency ကဘာကြီးလို့ဒီဘက်ကိုကြည့်လိုက်ဒီမှာ diagram ကိုကြည့်လိုက်ကြံသမီးဒါလေသမီး 9a 9a မှာလေ most frequency ကဘာကြီးတုံး26လေသမီးရဲ့ most frequency ကအချိန်ရေအတွက်အများဆုံးလေ26လေ26က3ချိန်တောင်ပါတယ်လေဒီမှာဆိုရင်15တို့14တို့2ချိန်ပဲပါတယ်တွေ့လား26က3ချိန်အများဆုံးပဲလေအဲ့ဒါကြောင့်လို့ 9a ရဲ့ mode က26ကြားမလဲနော် 9b အတွက် mode ကဘယ်လိုပေးမလဲသောသင်ချင်းပြောကြ 9b ရဲ့ mode ကဘာဖြစ်တတိယကိုကြည့်ဒီဘက်ကိုကြည့်ဟမ်21တန်းနဲ့လူကြည့်တယ်လား21 3ချိန်ပါလို့တန်းနဲ့ဟာ18လို့ပါတော့2ချိန်ပဲ8လို့ပါတော့တန်းနဲ့ဟာ2ချိန်ပဲပါတယ်ဒါ21 3ချိန်ပါလို့ mode အတွက် 9b ရဲ့ mode က21လို့ဒီလိုယူလိုက်တာနားလေလားအဲ့ဒီခါကျတော့ဘာသာမှမကြိုင်ငါတော့ဆက်ရှင်းမယ် median median ကျတော့ဘာဖြစ်လဲ
9A အတွက် median 9B အတွက် median ဒီလိုရှိရပေးရမယ်ပေးရအဲ့တော့ 9A အတွက် median ဆိုရင် median ဆိုတာက median ရဲ့ place ကိုအရင်ရှားလို့တစ်ချက်သင်ထားတယ်ဟုတ်တယ်မလား place ကိုဘယ်လိုရှားမလဲ total frequency plus 1 divided by 2အဲ့ဒါအမှတ်မိသေးရဲ့လားမမီးဟုတ်ပြီအဲ့တော့ median ရဲ့ place ကဘာလဲဆိုတော့ total frequency ကဒီမှာဘယ်လောက်လဲအဲ့တော့ result လေးတွေကိုသူပေးထားတဲ့ question မှာ result ကလေးတွေကိုကောက်လုပ်လိုက် 2 4 6 8 10 12 14 16 18 20ဒီလား table ကောက်လုပ်လိုက် 20အဲ့ကြောင့်လို့20နဲ့1ပေါင်းတော့21 21 divided by 2ဆိုတဲ့အတွက်ကြောင့် 10.5 place က 10.5 ကြားမယ်နော်အဲ့တော့ place 10.5ကဘယ်နားမှာရှိလဲဆိုတော့ဒီချက်ကောက်လုပ်ရမယ်နော်သေချာနားထောင်မယ်နော်အဲ့တော့ 9A ကိုစပြီးတော့ကောက်လုပ်မယ်အဲ့ဒါလည်းအရေးကြီးတယ်နော်အဲ့ဒီ query မှာသွားပေးထားတဲ့ question ရဲ့ table မှာသွားပြီးကောက်လုပ်လို့မရဘူးနော်ဒီ string and leaf diagram မှာကောက်လုပ်ရမှာနော် 10.5 ဒီဘယ်နေရာမှာပါလဲဆိုတော့သေချာနားထောင်စကောက်လုပ်ပြီးဒီမှာ1ဒီနေရာဒီ1 smallest value ကနေစပြီးကောက်လုပ်ပြီး1 2 3 4 5 6 6ဘင်းဒီဟာကိုမလာနဲ့တော့ဒီဟာကိုကောက်မလုပ်ဘူးเนาะဒီဒီကိုလာမယ် second small ဒီဒီဒုတိယ line ရဲ့ဒီဟာကိုလာမယ်เนาะအငယ်ဆုံးကိုလာမယ်เนาะအဲ့တော့1 2 3 4 5 6ပြီးတော့7 8 9 10ဟုတ်ပြီเนาะဒီထိက10 10.5 ဆိုတော့ဒီမှာရှိမှာရလား10.5ဆိုဒီမှာရှိမှာဒီမှာရှိမှာဆိုတဲ့အတွက်အောင်ဒီနှစ်ခုကတ်နေတဲ့နှစ်ခုကိုပေါင်းပြီးတော့နှစ်နဲ့စာအရှိရဟာဒီလဲ15နောက်ကဟာဒီလဲ15ဆိုတဲ့အတွက်ကြောင့်နှစ်နဲ့စာလဲဘာပဲရမှာပဲလေ15ပဲရမှာပဲဟုတ်တယ်မလား15နှစ်ခုပေါင်းရင် 30 กว่า 30 ကို2နဲ့စာ15ပဲရမှာပဲလေအဲ့ဒါ 10.5 place ရဲ့ value ဒီ 9A အတွက်က15နားလဲလားကြတော့နားလေလားနားမလည်ရင်တော့အဆင်မပြေဘူးနော်သေချာနားထောင်တော့ကလေးတွေအခုရှင်းတော့နားလေလားလို့နားလေရင်ချက်အဲ့ဆိုရင်ဆက်ရှင်းမယ် 9B ကိုဟုတ်ကွာ 9A မေးကျနားွာအင်ချမ်းကြီးကသူ့အိမ်မှာအလူရှိလို့ခွင့်နိုင်နေတယ်။ငင်းချင်းပြေဆုံးတော့ကျတော့ line internet line နေမရလို့လေ။ဟုတ်ပြီဟုတ်ပြီသမီး။အဲ့တော့ 9B ကိုဆက်ရှင်းမယ်နော်။ 9B ကလည်းဘာဖြစ်လဲ။ total က20 20ဆိုတဲ့တော့ 10.5 ပဲ။အဲ့9B မှာ 10.5 ကဘယ်နေရာလဲဆိုတာ count လုပ်မယ်။နားထောင်။ 1 2 3 4 4ဘယ်ဒီမလောက်နော်။ဒီလိုမလောက်နော်။ဒီမှာဒီလိုလာမယ်5 6 7 8 9 10 10.5 ဆိုဒီကြားထဲမှာဒီကြားထဲမှာဆိုတဲ့အတွက်ကြောင့်ဘာလဲဆိုတော့18 plus 19 divided by 2 18 plus 19 divided by 2ဆိုတော့ 18.5 မယုံရင်ပေါင်းပေါင်းပြီးနှစ်နဲ့စားကြည့်ရမလားဒါက median ရှာတာအဲ့တော့ကကြတော့ပါလေ range range ကတော့လွယ်ပါလေ range ကတော့ biggest value minus smallest value ဒီဒီမှာ range ရတာကလွယ်တယ် range က 9A က range ကပါလေဆိုတော့ biggest value ကဘယ်လောက်လို့မြင်လဲမြင်လို့ခဲ့ diagram ကိုကြည့်လိုက် biggest value က diagram ကိုပဲကြည့်ပြီးအခြေထုတ်မှာနော်တို့က39ဘာလဲသမီး39 39 biggest value ဒီမှာ39 biggest 39 minus smallest ကပေါ့ဟုတ်တယ်နော် smallest က4ဆိုတဲ့နေရာ35ဒါက 9A အတွက် 9B အတွက်ဆိုလို့ရှိရင်ဘာလဲဆိုတော့ biggest value က33နော် 33 minus smallest က7အလုပ်လိုက်တယ်ဘလောက်ရလဲဆိုတော့ 26 အဆင်ပြေလား range အထိအဆင်ပြေလားဒီချေဟောပြတော့မီဒီယံလေးပြင်ရှင်းပြပေးပါလားတဲ့သူလိုင်းကျသွားလို့မီဒီယံပြင်ရှင်းရမယ်ငါ့တက်ထွက်အောင်လုပ်နေရတော်မ
ဟဲ့မီဒီယာမြန်ရှင်းရမှာလားခဏနေမင်းကိုအရင်ရှင်းလိုက်ဦးမယ်ကျန်တဲ့လူတွေကနားလဲသွားရင်ကိုယ့်ကိုတွေ့လို့ရတယ်အားကြောင့်ရတော့နေမြို့တက်လာတော့လို့ငါအားကြောင့်ပြောတာအဲ့တော့မင်းကိုအရင်ရှင်းဦးမယ်နော် mode median range ပြီးတော့ mean mean ကိုမေးထားတယ်မေးထားတာ space မရှိဒီမှာပဲဒီမှာမှာလောက်လိုက် place ရတာကိုဖြစ်လိုက်နော်ဒီမှာ mean ကကြတော့ဗာလဲဆိုတော့ mean ဆိုတာ total value divided by total frequency mean for 9a 9a ရဲ့ mean ကိုလိုချင်လို့ရှိရင်အဲ့ဒီပေးထားတဲ့ question မှာပေးထားတဲ့ table ကိုအဲ့ဒါကြတော့ table ပေါင်းတခွက်စီရ value တွေအကုန်ပေါင်းချပေါင်းပြီးတော့ frequency ပါလဲ20နဲ့စားမှာအဲ့အကုန်ပေါင်းတဲ့ဟာကိုဒီကတော့ပေါင်းပြီးသားကိုပဲရေးလိုက်တော့မယ်ကိုယ့်ဘာကိုပေါင်းကြည့်372 divided by total frequency က20ဒါကြောင့်20နဲ့စားလိုက်အဲ့တော့ 9a ရဲ့ mean ကဘယ်လောက်ဖြစ်သွားလဲဆိုတော့ 18.6 ဆိုတာဖြစ်သွားได้มั้ยเนาะคลีดิ 9b เนี่ยมีนอ่ะไอ้หลูเว้ย question มาไปท่าได้ table นี้อ่ะ value ดิอกลงอกั่วตะกั่วสีมาชื่อไอ้กระนั้นดิอกลงป้องป้องพี่ยิง total frequency 20เนี่ยซาเออป้องไล่ตัวบลาอย่างเลยสอ381กว่าก็ป้องที381 divided by 20ป้องน่ะเราไม่ป้องยาတော့อูเนาะเออ20เนี่ยซาเลยบลาเลยสอ 90.05 เนี่ยมีนอ่ะคือขึ้นไปဒါက b ဒါက b ကိုဖြစ်နေတာဒါက a က down b က down နားလည်လား mode median range mean သိနေလားအဲ c ကိုပြောတော့မယ် c ကကြတော့ compare and comment on the text result of both classes တဲ့အဲ့တော့ compare and comment compare လုပ်ပြရမယ် compare လုပ်ပြမယ်ဆိုတော့တို့ကတစ်ချက်တော့ပဲ compare လုပ်ပြရတယ်အဲ့တော့ mean မှာ mean ကို compare လုပ်ပြမလား mode ကို compare လုပ်ပြမလား mode ကို compare လုပ်ပြလည်းရတယ် 9a mode is greater than 9b mode တစ်ချက်တော့ပဲပြောပြီးဒါမှမဟုတ်လို့ရှိရင်လည်း 9a range is greater than 9b range အဲ့လိုပြီးလဲရရလာတဲ့ result ကိုကြည့်ပြီးတော့ comment ရေးပေးလိုက် compare လုပ်ပေးလိုက်တစ်ချက်ပဲ compare လုပ်ပေးရပြီသိပြီလားလွယ်တယ်မလားအဲ့ဒီ c ရတော့ဆောင်းပွဲမှာမေးခြင်းမှာမေးမှာ a ရဲ့ b ရဲ့လို့မျိုးပဲမေးမှာအဲဒီမေးခဲ့သည်ရှိတော့ဖြေလို့ရအောင်လို့ပြောပြရလာတဲ့ result တွေကိုကြည့်ပြီးတော့အသေးသတ်မှတ်စရာအသေးသတ်မသတ်မှတ်ထားဘူးကြိုက်တဲ့ data ကိုယူပြီးတော့ compare လုပ်ပြီးလိုက်ရတယ်။ဒါမလား။ဒါဟိုဆရာမအောင်က median ပြန်ရှင်းရ။ပြန်ရှင်းရမယ်သူကဘယ်ရအောင်။ဟဲ့။ရတော့ဒီ exam နဲ့ပတ်သက်ပြီးနားမလဲတာပါရှိလဲရှိဦးနော်မရှိဘူးဆိုရင်တွေ့ရှိဆိုရင်တွေ့မကျန် number 1မှာ c နဲ့ d ကိုမတွေ့ဘူး exercise 19.4 ရဲ့ number 1 c နဲ့ d မတွေ့ဘူး number 2မှာ b နဲ့ c ကိုမတွေ့ဘူး number 3မှာ b နဲ့ c ကိုမတွေ့ဘူး compare မလုပ်ခိုင်းဘူးသာပြီးကြပဲအခုခါကြတော့ practice book practice book ကိုတစ်ချက်ကြည့်လိုက်ကလေးတွေ practice book မှာလည်း number 1က a နဲ့ b ပဲတွေ့မယ် c d မတွေ့ဘူး number 2မှာလည်း b ကိုမတွေ့ဘူး a ပဲတွေ့မယ် number ဟုတ်တယ် a ပဲတွေ့မယ် number 3မှာ
A ပဲအတွက်မယ် B မအတွက်ဘူး19.4 ပါ practice ကိုပြောနေတာရမလားအဲ့ဒါတွက်လို့ရပြီနော်ဆယ် practice ကိုနံပါတ်2က B ပဲမှတ်တော့တာလားချက်ဝေးဝေးဝေးအဲ့ဒါလေ practice ကိုနံပါတ်2ကဟုတ်တယ်သမီးမဟုတ်ဘူး B C D အဲ့မဟုတ် B C D E ဟုတ်ဒီချက်ဘက်ကမှာ A ဘက်ကမှာ mode median range mean ကိုပဲရှာပြ B C D E ကို cross out လုပ်ထားမမရတော့ကျမရှင်းပါမယ်ရှင်းမယ်သာပြသူ့လမ်းရလားမရလားလည်းမသိဘူးငါတယောက်တည်းစကားတွေပြောနေတယ်ဒါတော့ငါ့အကြောင်းပြန်နားလေသွားပြီလေချင်းနိုင်ပါပြီလေနားလေသွားပြီလေမရှင်းလဲရပြီလေမျိုးမျိုးပဲဟုတ်ပြီဟုတ်ပြီသမီးစင်မပြေတာရှိရင်တော့မေးလို့ရတယ တန်းဖြူစင် absent လားတန်းဖြူစင်တန်းဖြူစင်မတွေ့တယ်လို့ပဲငါနန်းတန်းစင်ဝင်ကြောင်ဒီစင်ဟယ်လိုရှိရချက်ရှိတယ်နော်ဟုတ်အေးပြီးရောပြီးရောဒီစင်ရှိတယ်အိမ်ချမ်းမြေ absent နန်းတန်စင်ဝင် absent နဲ့တူတယ်မလားဒီရင်ကျော်ရှိလားဟုတ်ရှိတယ်ဟုတ်ပြီဟုတ်ပြီဒီရင်ကျော်ဒါအခုတော့ကြောင်းပြက်တယ်လို့ပဲဘာလို့လဲလိုင်းမရလို့ဟုတ်ဟမ ဟုတ်တယ်ရှင််ဟောအဲ့ recording ညာကြည့်နော်ကလေးတွေဟုတ်ဆောင်းဘွဲကနီးလာပြီဟောပေါ့ရွှေဘိုးဦး absent မဲနဲ့တူတယ်ဖြစ်ချင်တန့်ဖဖြူြစ်စချဉ်င်သမီးရှိ absent ရင်အခြေပိုးရှိလားဟုတ်ရှိရင်ငါခေါ်နေတဲ့ဟာ
ညွန်ရေညွန်လည်းပြက်တယ်နော်သမီး recording ပြန်ကြည့်မှဖြစ်မယ်နော်ညွန်โอเคใช่သမီးလွတ်သွားတဲ့စာတွေရှိတယ်ငါသိတယ recording ပြန်ကြည့်မရတဲ့အားရှင်မင်းနော်ဘိုက်ဘာနေလာမေးဒီချက်ကိုโอเคใช่ဆန်တစ်စားလို့ဆိုဖီတို့အဆင်ပြေရဲ့လားတွေ့နိုင်မလားကိုကကိုဟုတ်ချေဟုတ်โอเคအေးပြီးရောပြီးရောမမစုကြီးမမစုကြီးအဆင်ပြေလားဟုတ်ပြီချေဒီကပြတ်တယ်လို့ပဲနော်အော်ဝါသမီး wifi line ကပြသွားလို့အဲ့မနေ့ကကြတံင်တရဲ့ဟာကြည့်ထားအောင်မနေ့ကတင်တဲ့ဟာလည်းအရေးကြီးတယ်နော်စကတာဂရဟပ်ုတ်ကဲ့အေးဟုပတ်ြီးရောကျောင်းမှန်လားဆိုလို့တော်စင်ကြီးတယောက်ပဲရှိတယ်ပါစပို့ကြတယ်ဘိုက်ဒစ်ပို့ကဟုံးဝတ်နော်ဟောအတွက်ထား
那么别来信也单背呢？切，number two media below you are mother Ada tak mi? Nama tu ye? media Tiba ni. Cina kia no, dasi mana bihara no, dasi mana bihara yang min cara cai mana, dasi mana bari kau mana, ada nenek ni dari dah. Tu ye kia deh caji, kia dasi mana bihara, ada dasi mana bari kau mana. Number one 嘛，选择 three 啊，地方嘛嘛包 beach 嘛嘛包 city 嘛嘛包的，哎呦 key 边也卡在 key 也卡在，怎么也不容易啊。好，key 也麻烦的。key。 key 啊，three 啊，beach 嘛个 three 呢啥嘛包，好点不啦？city 嘛没包，啊 city 也哇，这不也的 beach 个 key 有这不也啊嘛的。City 啊，叫 three was 30录音下的。3 0嘞，three stroke zero，好啦好。，three stroke zero is equal thirty 吧，兄弟，哎，thirty 不，thirty ice cream 不，好，Daddy ice cream。好，比这边嘛加了，beach 嘛加了，矮子话不老来是咯，46，好不好？好的，46，喏，46，45 more 了看到没有？，45 就那你话我 45个不一样，你看，啊，好点 45，45就来瑞阳那边嘞。5 4 45就来 phone 上嘛，宝贝，好，怀疑嘞，请一。假咯。5 stroke 4 好。不？4啊，steam 嘛是嘛哩，5个 leaf 嘛是嘛，然后5 stroke 4 means。45 ice cream. 3 stroke 0 means 30 ice cream. 对呀，是。不啦？今天讲哪么的不啦？这都啊，背的，啊，乌蒙内，乌那蒙内，面，好点不那啦？面对呀，好的。乌蒙内不落背的？这些饭呢，都没阳光拉皮。拉皮拉皮，搞内，摘的拉皮吧，咱们免洗洗吧。Enchanted，Enchanted，给了 Sophie 可那么多的钱。这没录进录播，scholarship 没录进录播。一切都等于我妈妈考。scholarship 录进来，绿叶拉皮干巴啥？不是考察没录的嘛？不，online 叫考察录搞没？不对不啦？哎，online 买的爸妈第一录没有？喏。我面试去嘛，皮嘛，底下你也压啦，面啦，底下皮。哎，年年都要喂，多少岁也爱炸你吧？毕竟都要炒来要菜你皮嘛了，阿天。
မင်းရှင်းနာရှင်အတန်ပေးနော်မင်းဖြေပါမယ်ဒီစင်းလင်းသမီးနားထောင်လိုက်ရလားမိလိုက်လားရှင်းတာနားထောင်လိုက်ရလဟုတ်ချက်ားအေးပြီးရောပြီးရောစင်မပြင်းပြောနော်
ဒီရှင်းကြမလို့ဆိုဒီချက်ထွက်လိုက်တော့မယ်ပေါ့ကိုဆက်ရက်ထား practice book ပေါ့ဟုံးပေါ့ရမလား hello ဟုတ်ရတတယ်ယ်ဒီချက်ပြောချင်အောင်ရတယ်နော်ရပါတယ်ဟုတ်ပြီအဲ့ဆက်ရက်ထားနော်မနေ့ပြန်ကြမှာ answer တိုက်မယ်ဟုတ်ချေ